ပောက်ကွဲစေဖို့ရည်ရွယ်ပြီးပြစ်ခတ်လိုက်ပေမဲ့မပောက်ကွဲသေးပဲကြံနေတဲ့စစ်ကြံလက်နက်ပစ္စည်းတွေကမြေမြုပ်မိုင်းတွေထက်ပောက်ကွဲအားပြင်းထန်ပြီးအချိန်မရွေးပောက်ကွဲဖို့အစင်းသင့်ဖြစ်နေတတ်ပါတယ်စစ်ကြံလက်နက်ပစ္စည်းတွေဟာတိုက်ပွဲဖြစ်ခဲ့တဲ့နေရာတွေလေကြောင်းတိုက်ခိုက်ခံရတဲ့နေရာတွေမှာရှိနေနိုင်ပါတယ်စစ်ဘေးရှောင်လို့စွန့်ခွာထားခဲ့တဲ့ကြေးရွာတွေလက်နက်သိမ်းဆည်းတိုးလောင်တဲ့နေရာတွေလက်နက်ကြီးစမ်းသပ်ပစ်ခတ်တဲ့နေရာတွေလက်နက်ကိုင်အဖွဲ့အစည်းတွေတွာလာလှုပ်ရှားတဲ့နေရာတွေနဲ့စခန်းချအခြေစိုက်တဲ့နေရာတွေမှာလည်းစစ်ကြံလက်နက်ပစ္စည်းအန်ဒီရယ်တွေရှိနိုင်ပါတယ်မပေါက်ကွဲပဲကြံနေတဲ့ဘုံသီးကြီးတွေလက်ပစ်ဘုံတွေမော်တာကြီးတွေဒုံးကြီးတွေကြီးစံတွေဟာတိုးထီမီယုံနဲ့ပောက်ကွဲနိုင်ပါတယ်အဲ့ဒီလက်နက်ပစ္စည်းတွေကကာကီရောင်အစိမ်းရောင်အညိုရောင်မီးခိုးရောင်တွေအပြင်တန်ကြီးတက်ပြီးဆေးရောင်ပြက်ပြဲနေတဲ့အနေအထားမျိုးနဲ့လည်းတွေ့နိုင်ပါတယ်မြေပေါ်မြေအောက်မှာနှစ်ပေါင်းများစွာကြာရှိလဲပောက်ကွဲနိုင်သေးလို့စစ်ကြံလက်နက်ပစ္စည်းတွေကိုတွေ့ရင်မီးရှို့တာပစ္စည်းတစ်ခုခုနဲ့လှမ်းပေါက်တာခြေထောက်နဲ့ကန်တာထိတာကင်တာနေရာပြောင်းရွှေ့တာစားနဲ့တိတ်တာရေနဲ့လောင်းတာစတာတွေကိုလုံးဝမလုပ်ရပါဘူး